တနစ်ကိုနိုင်ငံကောင်းဆောင်၄ယောက်ပြောင်းတဲ့နိုင်ငံကမ္ဘာနိုင်ငံအများစုမှာသမ္မတတို့မဟုတ်ဝန်ကြီးချုပ်တယောက်ဟာအနည်းဆုံး၄နှစ်လောက်အာဏာယူလေ့ရှိကြပါတယ်။ဒါပေမဲ့ဥရောပတိုက်ကနိုင်ငံငယ်လေးတစ်ခုမှာတော့နိုင်ငံကောင်းဆောင်နေရာမှာတယောက်တည်းမဟုတ်ပဲ၂ယောက်ထားရှိပြီးအဲ့ဒီ၂ယောက်စလုံးဟာလည်းယာရုသက်တမ်း6လပြည့်တာနဲ့ချက်ချင်းဆင်းပေးရပါတယ်။ဒါကြောင့်ဒီနိုင်ငံမှာတစ်နှစ်အတွင်းနိုင်ငံကောင်းဆောင်၄ယောက်ထိပြောင်းလဲလေ့ရှိပါတယ်။ဒီလောက်ရှုပ်ထွေးတဲ့စနစ်ကိုကျင့်သုံးနေတာမနေ့တနေ့ကမှမဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း900ကျော်1243ခုနှစ်ကလေးကဒီစနစ်ကိုတိစောက်ခဲ့တာဖြစ်ပါတယ်။အဲ့ဒီနိုင်ငံကတော့ဆမာရီနိုပဲဖြစ်ပါတယ်။ဆမာရီနိုနိုင်ငံရဲ့ခေါင်းဆောင်2ဦးကိုတမတက်လို့မခေါ်ပါဘူးကပရိန်ရီဂျန်လို့ခေါ်ပါတယ်။သူတို့ဟာရှေးဟောင်းရောမခေတ်ကကျင့်သုံးခဲ့တဲ့ကောင်စစ်ဝင်စနစ်ကိုအတူယူထားတာပါ။ရောမတွေကလူတယောက်တည်းအာဏာကုန်ရသွားရင်အာဏာရှင်ဖြစ်သွားမှာကိုအယမ်းကြောက်ပါတယ်။ဒါကြောင့်ခေါင်းဆောင်2ယောက်တင်ပါတယ်တယောက်ကတခုခုလုပ်ချင်ရင်ကျန်တယောက်ကအာဏာသုံးပြီးပယ်ချလို့ရပါတယ်။ဆမာရီနိုကဒီစနစ်ကိုဒီနေ့ထက်ထိဆက်သုံးနေတာဖြစ်ပါတယ်။များသောအားဖြင့်နိုင်ငံရေးပြိုင်ဘက်ပါတီ2ခုကကိုယ်စားလှယ်တယောက်စီကိုတွဲပေးလိုက်တာမျိုးလုပ်လို့ရှိပါတယ်။ ဧပြီလ1ရက်နဲ့အောက်တိုဘာလ1ရက်နေ့တွေမှာယာဒူးလွဲပြောင်းပွဲအခမ်းအနားကိုကျင်းပပါတယ်။ဒီလောက်တိုတောင်းတဲ့ကာလအတွင်းမှာဘက်ခေါင်းဆောင်မှအာဏာမွေးဖို့ကိုကြိုးရှာဖို့အချိန်မရနိုင်ပါဘူး။ထူးခြားတာကသူတို့ဟာလက်စာမရပါဘူးဒီယာဒူးဟာတိုင်းပြည်အတွက်အလုပ်ကျွေးပြုခြင်းတက်တာဖြစ်ပြီးနိုင်ငံတော်ကနေစည်းစားစည်းလောက်တာထောက်ပံ့ပါတယ်။6လတာဝန်ထမ်းဆောင်ပြီးတာနဲ့ချက်ချင်းအိမ်ပြန်လို့မရပါဘူး။ဥပဒေအရနိုင်ငံသားတိုင်းဟာယာဒူးကဆင်းလာတဲ့ခေါင်းဆောင်2ဦးပေါ်မှာတိုင်ကြားခွင့်ရှိပါတယ်။အထူးခုံရုံးကစစ်ဆေးပြီးပြစ်မှုထင်ရှားရင်အဲ့ဒီခေါင်းဆောင်ဟောင်းတွေကိုထောင်ချတာဒဏ်ငွေတက်တာတွေလုပ်ပါတယ်။ဒါကြောင့်ခေါင်းဆောင်တွေဟာယာဒူးရတော့မှပြည်သူကိုကြောက်ကြရပါတယ်။ဆမာရီနိုကိုAD 300ခုနှစ်မှာခရစ်ယာန်ကျောက်စစ်သမားစိတ်မာရီနက်ကစတင်တည်ထောင်ခဲ့တာဖြစ်လို့လက်ရှိအချိန်ထိရှိနေစေကမ္ဘာရှေးကြဆုံးသမ္မတနိုင်ငံအဖြစ်သတ်မှတ်ထားပါတယ်။ပြင်သစ်ဧကရာဇ်နပိုလီယန်ကဆမာရီနိုကိုသဘောကျလုံးလို့မင်းတို့နိုင်ငံကိုနယ်မြေတွေထက်ချဲ့ပေးမယ်လို့ကန့်လန့်ပူပါတယ်။ဒါပေမဲ့ဆမာရီနိုခေါင်းဆောင်တွေကကျွန်တော်တို့ကနိုင်ငံသေးလေးဖြစ်ချင်ပါတယ်။သူများမြေကိုမလိုချင်ပါဘူးလွတ်လပ်မှုကိုပဲလိုချင်ပါတယ်ဆိုပြီးညှင်းပယ်ခဲ့ပါတယ်။ဒီဆုံးဖြတ်ချက်ကြောင့်နပိုလီယန်ကြဆုံးပြီးဥရောပမြေပုံပြန်ဆွဲတဲ့အခါဆမာရီနိုကလွတ်လပ်တဲ့နိုင်ငံအဖြစ်ကြံရစ်ခဲ့တာပါ။အမေရိကန်သမ္မတအေဗြာဟမ်လင်ကွန်းကိုယ်တိုင်ကအစိုးရဆိုတာနယ်မြေကြီးမှကောင်းတာမဟုတ်ဘူးမူဝါဒကောင်းမှကောင်းတာပါဆိုပြီးဆမာရီနိုကိုချီးကျူးကဂုဏ်ထူးဆောင်နိုင်ငံသားအဖြစ်ခံယူခဲ့ပူပါတယ်။ဆမာရီနိုနိုင်ငံဟာလူဦးရေ3000ကျော်သာရှိတဲ့နိုင်ငံငယ်လေးဖြစ်ပေမဲ့အာဏာဆိုတာထိန်းကျောင်းမှုမရှိရင်ပျက်စီးတတ်တယ်ဆိုတဲ့အမှန်တရားကိုကမ္ဘာပေါ်မှာအကောင်းဆုံးသက်သေပြနေတဲ့နိုင်ငံတစ်ခုအဖြစ်နှစ်ပေါင်းထောင်ချီရပ်တည်နေစေချစ်ပါတယ်။ဒီလိုမျိုးနေစဉ်ဗဟုသုတတွေအတွက် Daily Bite ကို follow လုပ်ပေးခဲ့ကြပါအောင်။